ไอ้เนี่ยจ้าล่ะนี่อยากเจอก็มาครับอยากเจอสวัสดีลูกทางเท้าล่างเปล่างคุณพี่ควินโอลี่ชั้นชีโกโอลี่โอ้จ้าว่ะจ้าเอาล่ะคุณพี่ตะแม่ซ่าอย่างวันละป่ะครับนะทายบักอ่ะเอามาบักอ่ะท่านโอ้รู้จะใช้ชื่อว่าอะไรครับคุยตัวออบิไลลูกวันละป่ะโอเควันละ10เดี๋ยวกูจะอยู่ในแชงของนี่เนี่ยจี้อ่ะมั้ยป่ะก็เอามากว่าแชงเลยได้ๆๆไปไปโอเคๆกูพี่กวินเล่เนี่ยอตายาเล่บลูลงมั้ยดีลงจี้มั้ยก็เอามากว่าแชงเป็นญาติมันรวยบ่าวลูกก็เอาลงมาเลยกว่ากูพี่ชิวเลยเนี่ยกั่วชะว่ะมาไปเลยซะว่ะเนี่ยแช่หนองดะซอหนองมะยามดิโลป่วยမျိုးค่ะรวยเก็บชิควินเมเจอร์อยู่กว่าไม่ได้แล้วชิกงโอลี่ไปเลยซอตัวเดียวอยู่มามามารับแกหน่อยจี้อ่ะมั้ยดิป่วยอ่ะยาๆไม่กันซูนดอซองครับเก็บเข้ามาเลยไอ้ซาเวนเนี่ยลุ้มไม่ลุบบ่กูก่อนเก็บกงโอลี่น้องก็บลูแท้มั้ยล่ะชีกงโอลี่เนี่ยชีวินโอลี่อ๋ออ่ะสมมุติไหนบอกอะไรนี่ไม่ต้องยาละยาละถ้าก้องลงมาเลยก็พุทธิจะเลยก้องมาเลยจะเล้าจะเล้าจะได้บอกกันหน่อยอ๋อให้ตัวที่ถามนานเนี่ยอ๋อจะมาเลยขนาดนี้ขนาดนี้อ๋อดูออผิดต่อไปที่มันเป็นตัวที่มันจะปรมาปวยครับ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 ดูออว่ะดูออบ้านนะครับดูออว่ะเนี่ยแล้วตะพัดในปากไก่มันตะพัดไก่ย้อนเหรอเนี่ยจี้อ่ะล่ะสินเปียล้อมดิเนี่ยเน่นี่ล่ะย่ะล่ะสินเปียล้อมกูมุมป่วยจี้กินเนี่ยมันเลิกป่ะเนี่ยกูมุมเนี่ยมิ่นไปก้าวล่ะมิ่นไปโหลจี้อ่ะกูสินเปียมั้ยเนาะเนี่ยมิ่นไปล่ะได้อยู่ได้อยู่ชัดอยู่ဟုတ်တယ်ကိုကြီးစားပြပေါမနိုင်မှာเนาะရှမ်းခြေကောင်ကြောက်ကြရည်ဘယ်ညာကြီးလားဟာပကံမှာပါခင်ဗျာစုပကံပန်းပြီးရှမ်းဘယ်ညာကြီးเนาะဘောတော်လားကောင်းတယ်ကိုကြီးကြီးကိုဆွဲနေပါလားသူကတော့အမှားတူတော့ပါကြီးကြီးကြီးကောင်းနေတယ်ကြီးကြီးကြီးဆွဲနေတယ်ဘာကြီးကောင်းပါလဲဒီလောက်ဆွဲပါလားဘာသာပြီးကြီးကောင်းပါလားဘောပါပြီဘိုင်ဆွဲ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 ก็มาเลยครับเนี่ยสาบ3 2ป่ะแชมป์ตะมัดตัดตัดตัวไปกูเวรองกูเวจิไม่แท้นะเวรองเนี่ยก็ว่าแชมป์ฉีกุนนี่อ่ะจ้องเสียอยู่นะตลอดเลี้ยวก้องเลยแชมป์ฮะရှမ်းချီကောင်ကခြေခွင်လောက်ကိုကောင်းနေတယ်။အဲ့မှာကရင်လေးတော့ကဲတောက်ဝင်နေတဲ့မြင့်မြင့်နော်ကို။နေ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 တော့ကြည့်ရအဆင်မပြေပါဆိုတောင်းနေတဲ့မြင့်ပြီ။ရ။ခဏလေးတော့ခဏလေး။ဒီကောင်းနေပါလား။ကျွန်တော်ဒီဘက်ဆွေးရအောင်ရလား။ရရကို။ကဲစင်းနေနေမြင့်ပြလိုက်ပြီနော်။အောင်းပါရဲ့ဗျာ။ကဲ3ရောပါ။မြင်လို့ပါရဲ့ဗျာ။ကိုကြည့်။ကိုရေရှိရလူရတို့လည်းရလာတော့ပြောအားနာလို့နော်။ထိုင်ခိုင်းတော့။အထိုင်လည်းမဟုတ်ထလည်းမဟုတ်ကွာ။ရိုက်ဒါလောက်ဆိုရိုက်။အောင်းပါရဲ့။3ရောပါ။ကိုကြည့်လည်းကောင်းဒီဘက်ဆန်းလည်းတော့ကောင်းပါရဲ့ဗျာ။ဟာကောင်းလို့ပါရဲ့ကွာ။ဟုတ်ပြီတန်ကက်ကလေးကိုလှုပ်ချသွားပါတယ်ပြင်းနေပါပဲအောင်မိုးမလာဘူးလားမတွေ့ရောမိုးမလာဘူးပြောတော့လာမလို့ပြောတော့မလာဘူးလေဒီမှာဟုတ်လားဟိုးတီးပါဟိုးပြေတမတ်တက်သွားပါတယ်ကဲဟိုးပြေရိုးရိုးကြည့်ရမယ်ကဲကောင်းတယ်ကွာတောင်းလေးကိုချပေးတယ်ဘယ်ညာကြီးကလဲကောင်းလို့ပါခင်ဗျာဟောပဲထဲပါကောင်းလို့ကောင်းလို့ပါလေဟောရှမ်းလည်းကောင်းလို့အေးတော်တော်မြန်တယ်ဒီချက်
ဒီစီမှာကြည့်ရမယ်နော်ဒီပွဲတွေဒီပွဲတော့ရေစည်ကြည့်တဲ့ပွဲတော့ဝေးပါတယ်ကွာဟိုထဲတော့မှန်ကြီးပါဗျာထဲတော့ကောင်းတယ်နော်ဝေးတဲ့ဝေးသွားတယ်အဲသမ်းတော့စီတော့ငါဟိုဟိုဘာဆိုလားပွဲစီလားစီတယ်ဗျာ3 4ပါဒီပွဲပြီးတပွဲသုံးမှာဖုတ်ပြရ4မှာဒီဘက်ဟိုဘက်ကဖုတ်ပြနေပါဆိုလားနဲ့ဒီဘက်ကဆန်းတရားနဲ့နောက်တရားနဲ့ okay တဲ့ဟာကောင်းပါတယ်ကွာအော်မကြောက်ဘူးဗျာဟိုဘန်ကြောဟိုပါ okay တဲ့မင်္ဂလာပါမင်္ဂလာပါမဆော့နေပါလေဘာဖြစ်ကြံစီလားပုံလေဟိုအော်ပါတက်လေးလေးဘာမှလည်းစားဘူးအာမာမာတဲ့ဝိုင်းကူပါဖိုင်ဖိုးပါဝိုင်းကူဖိုင်ဖိုးလောက်လောက်တဲ့ဟွင့်ဟွမ်း5တော့4ครับငါဖိုင်ဖိုးပါကြားရလားကြားရလားကိုပါကြီးဒီမှာပါကိုပါကြီးကိုပါကြီးတော်နေမချဲอยู่ใช่ป่ะแชร์ไปอยู่ครับครับแชร์อยู่ใช่ป่ะถ้าเราจับได้ไม่เป็นไรวุ้ยบ่ได้ครับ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 ကျေထာကြီးဖိုးသတိပါဖိုးပြစားပြီကောင်းပါတယ်ခင်ဗျာစားပင်ဖိုးပြစားပြီဖိုးဩပါဘိုက်ခေါက်လေးကြာပြီကောင်းလုံးပါတယ်ဗျာစားပင်လေးကတော့ဘိုက်စီလေးမှာကြာပါပါတယ်ကောင်းနော်ဒီပွဲကဖိုးပြစားပြီလုံးလုံးရောတော်လေးကောင်းတယ်လားကောင်းတော့ထောင်မှာပြေးဒီပွဲကကောင်းလေကွာနောက်တစ်လုံးဟောဘိုက်ကောင်းလုံးပါတယ်စပိုက်ပါအောင်ဟိုင်းစစ်တော့ပဲခါပတ်တော့18ခုပြေဘကတော့ဆက်ရှိပြီးနေပါရင်တော့စားပြီနှလုံးထုံးနှလုံးပေါက်တော့တော်อยู่ခုပြေကိုရိုးရိုးတို့နော်အကောင်းလုံးပါပါခုပြေရိုးတို့နောက်တစ်လုံးကောင်းပါဝေးပေါ့75 75ပါခုပြေဘကတက်သွားရင်ဘလောက် 75 ပါပဲကြီးကတော့ပဲကြီးကတော့တောင်းထောင်ပါဒီကြီးပဲများပါတယ်ဒီကြီးကပမာဘက်ကဖွက်ပါတယ်ဟိုဖွက်ပါတယ်ကျွန်တော်မဟုတ်ကိုရာပမာကွင်းဆိုတော့15ပါပဲကိုဒီကြီးတော့ဖွက်ပါတယ်ဟိုး57ပါကိုအမိုးကြားလားကိုအမိုး57ပါဟုတ်လားကိုအမိုးရေကိုအမိုးပြိတ္တရေကိုအမိုးစောင်းနေပါတယ်ညင်ပါတယ်ဟာတဲကျူလားဒီကြီးဟိုးမိကြီးရေကောင်းပါတော့ရှမ်းကြီးရှင်းမှာဘယ်သူတောင်းခံနိုင်မလဲခြေကုံနဲ့ခြေဝင်ကြည့်ရမယ်ဟိုကလည်းဘယ်ညာဒီကလည်းဘယ်ညာကောင်းလုံးပါကွာကောင်းပါကောင်းပါလိုက်ကောက်ပါလို့ချောတယ်ချောပါတယ်ကိုအောင်မိုးလိုင်းမျောနေတာတဲ့ကိုအောင်မိုးလိုင်းမျောတယ်ကိုအောင်မျောကဒီမှာကြည့်နေတယ်လာနေပြီလားမိကားနေလားလာနေပြန်ကြည့်နေလေကြည့်ရတာနောက်လူတွေလည်းကြည့်လို့ရအောင်နော် like share လေးနည်းနည်းလုပ်ပေးလိုက်ပါဟုတ်ကဲ့ကြည့်ပါသူကတော့9မှတ်9မှတ်ပါအမကတော့ဟုတ်ပါတယ်ဖိုးပြီးတလုံးချလိုက်ပြီနောက်တစ်မှတ်ဝေးအေးဖိုက်ပါဖိုးပြီးတစ်မှတ်တက်သွားပါတယ်ဘင်ဖာမဲကဘင်အေးချိန်ပါနော်သူမဲရလေးဝေးပါနေတော့အေးဖိုက်ဖြစ်သွားပါပြီအေးဖိုက်ပါနော်ဟုတ်ပြီပါကဒါရပဲဒီကအောက်ပဲပါဒီမှာပြည်သားကိုတကယ် short တွေ့တဲ့အနေအထားတွေမှာရှိရနော်ခုံ only ခြေခွင် only ဆိုတာဒါမလွယ်ပါဘူးတောင်းလို့ဆိုရင်ရရင်ရမယ်ဒီလိုကိုပြေတို့ရဖို့ဆိုတာမလွယ်ဘူးသူလည်းနိုင်တော်တော်လေး on နိုင်အောင်ဒါကတော့ခြေကောင်းနေပါပြီ why ကောင်းတယ်ကဘယ်လိုချမလဲကောင်းမြန်ပြီနောက်တစ်လုံးအော်ဟိုကလည်းတော့ကောင်းတယ်ဟာကောင်းအိုးချက်သွားတာမှန်ကြီးပါလားချက်ထားထိုင်ပြီလို့ရိုးသွားပါလားစစ်အိပ်ပါနော်နံပါတ်သားလေးကြီးတယ်ဟုတ်ခဲ့ပါဘူးဟုတ်ပါရောစစ်တော်ကနေပါတော့ထိုင်ပြီးတော့နောက်လည်းနေရတော့ဘုံ၃လုံး၄လုံးတွင်းနေပါတယ်ဒီမှာနောက်တစ်ခုလေးနေရအောင်ကောင်းပါတယ်ဗျာပြင်နေတာဟုတ်လားကုံကြီးတသက်တော်ကောင်းလို့ဟာတယ်လေဟာရှမ်းရဲ့ကောင်ကကျော်တော့ဘယ်နဲ့ပြည့်တယ်လို့ပဲသူကဘယ်နဲ့ပြည့်လို့ကိုကြည့်ကြရတယ်ရှမ်းရဲ့ကဲကွာမကလည်းပဲနားကနေပြီဆဘေးအိပ်ပါနော်ဆဘေးဆိုတာမကလည်းပဲတော့နေလာပြီဒါဆိုပွဲရှင်ရတယ်တက်လာတယ်ဘီဂျီတွေဘယ်လိုပြန်တော့မှခဏနေ
现在那个怎么了比较了比较了比较了我妈的呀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 好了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 好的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 慢点慢点慢点不要了慢点好嘛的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 包那个老人进来了，你说的。爸，喂喂。你说的呀，慢下来呀。不不不，慢下来，慢一哦。慢一哦，完了，现在嘞，这个高楼嘞，咯，现在工地这个脚步光了。你说的，你那个。平面。脚步光嘞，现在的工地啊。慢一哦吧，怎么样？来哦完了回来了地沟里到套进入药了给给一样的话不要被人家妈妈都把他那边的那家的了你爱不要被人家被人家妈妈的了你爱的了ดีมากครับเตจุฬาซ้ายขวาเท่ากันไม่เหมือนเราเลยซ้ายขวาแตะเท่ากันโอ้ตายแล้วเนี่ยโอ้โหก้อนเลยวะเอาเถอะเอาเถอะก้อนตรงไหมซาบิเชนายอว่ะนายอว่ะเนาะอาบิวลาไปจ่ายลาเกะกว่าลาเกะลาเกะชอบแบบเงาอันนี้นะก้องเมย์นายอว่ะอันนี้นามีสูภาษาเนี่ยใครจะมาโบกแม่นะมาโบกเนาะมีน้ำมาสูมีน้ำมาสูตอนนี้จะโดนอาหารน้ำมาเนี่ยนายอว่ะซาบิเชนายอว่ะนายอซาบิเชมาซาลีบาลีเข้ามาใหม่นะต้องมาแล้วน้องอาสาเราดิเก๋ก้าวมาก็คุยชาบีทายเลยก้าวเราไปดีตาสีก้าวเลยสุดาเราชาติยาวใช่เลยก้าวมาใหม่เนาะนายก็ไม่รวยหม่อมเป็นยาเยอะก้าวมาก็โอ้โหก้อนยาไปอีสินก้อนเพื่อนไม่เสียมันยาไปสินบาดีกว่ามันไปดูอันนี้ใช่ก่อนเนี่ยเนี่ยพอที่จะไปเนาะไปดูไปดูชีวิตที่ดาวโอ้โหคนที่มาใครไปกันมาบ้างกูบีบัวบีมาใครไปกันยาวกูมาตัวบัวบีบัวสิ่งเนี่ยตัวขนาดน้ำเองตัวขับบีบัวเองบีบัวแค่ไหนตัวขนาดน้ำก็มาเลยวะขนาดน้ำเองแค่รู้ยาชินีกว่าไม่เยอะขับมาเนี่ยก่อนเนาะเชียร์เนาะบุญเยี่ยเจ้าใหญ่เนาะก่อนเนาะจ้องเนี่ยแล้วเดี๋ยวไปเลยก่อนเนาะเดี๋ยวเดี๋ยวมาเลยไทยประกันมาบ้างตัวเบย์แบบนี้ยามันดีกว่าใช่ก่อนเนาะเนี่ยเอาละเบย์ยาดีไปสุดละมาเวสกาเปียวไงยี่สิบตัวกาเปียวไปเนาะเอามาดีมาดีมาดีเอามาเลยก็มาตลอดไหนซาบินเชยมาไปไหนก็เบย์เรามาดูเดวอร์ดิสเนียร์พุทธิบุตรเนี่ย
nhau quá. Bố thì tay thì mà cô mẹ cô quay luôn đi vào đây mà cô bị mà lại luôn đi vào đây cô bị sao mà sao mà lại đi học luôn đi vào đây đã cho nó cao bá rồi mà luôn đi vào đây cái đó mà luôn đi đấy ô à nó mà cái đó lẹ bẹ vào đấy đó mà lại rồi xe thì lão mẹ của nó từ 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 lão lại đi rồi cháu gọi này tôi thành đi coi à chỉ công đi à về em đi nhà em đi lòng tháo đi mà不露嘛我弄心很多了。啊啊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 这么苦吗吧那去回国不必要那么他那么叫我们家里你他妈就不理来给他们咱们就咱们就那么必要没没理由天气怕那个耶稣给我的耶稣给我的妈妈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 喂喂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 我也不理你。好嘞，来。不理他，好的，你要工艺啊，教我啊。背这个牛肉，背这个牛肉，背这个牛肉。背这个牛肉。背这个牛肉。谁呀？给。切啊切啊！我买三两吧，喏。三到到十双，看不小的吧。来了你的这么大的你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 的到嘛了？那哪？那个五麦三麦都麦当瓜呢？对，可不可以比如来麦多？可不可以进？我讲你来的进是，对吧？一里外少了。OK 吧，就拿个拼了。对，到了吧，喊你留着。啥样？好嘛了呀，你看着。对呀，我们对，同意啊，喏。对，我们啊，我记得你啊，我记得你。我啊，讲啊，给找七万，压一打。哎，啊，我他妈杀了。来煮啊！喏，什么什么？什么什么？苦逼，怎么这摆喏？苦逼啊！伊里呢？喏，生意里呢？少点这个汤嘛？必须买起啊！喏，煮，把这虾皮弄掉喏，煮啊！啊！这个肥牛要的，白的要不要？喏，你炒啊，那干的。好玩了，三点半，三点半，三点半，太阳大了，双头，三点半。好嘞，那我现在啥别干啊？好吃了。那边也弄弄啊，那不。给后边露露们嘞，吃下没呢？红椒嘛吧。喂。现在嘞，对吧？这些气候那变了，都包括在那变的呀。没旅游呢，都看不定路加加嘛的呢。哎，加嘛路，都哎，谁开车了？没叫马路也没有嘛。我老老都加不着，这个没骗人，没旅游。哎，对啦，双蛋，虎皮。虎皮阿边的吧？哎，好个吧，叫来边呢。好来，发票啊。对的。
ပါတော့ဒီလိုဟိုဒါထိနေလို့ပြောမှာဘာကိုလည်းကြိမ်ဟန်တော့ไอ้พี่ได้บ่มีมันมันไอ้นี่บ่ได้แม่นบ่นะได้พี่ลูกรักนะมันกินน่ะมันบ่แม่นโอเค422ยามมงคลบาเนาะ29ยามညာတီနေပွဲရတာဖို့ပြေတော်တော်အားပြေလို့ပြောလို့ရတယ်အများကြီးဟာကြည့်တော့ပါနော်ကြက်ပါတယ်ဆရာဆရာကဆရာပါဆယ်မှတ်ဆန်းနှမပါနော်ကဲဖို့ပြေလောက်ထားမယ်နော်ရိုးရိုးလေးချွတ်ပါပြီပြီးတဲ့တော်ဆရာတော်ဆရာ thank you ကျွန်တော်ကဘလာရီယာကျွန်တော်ဘလာရီယာတော့အင်းကြီးစားချွတ်ပါပြီနော်ဒါတော့အေးနေတဲ့အချိန်မှာတော့ကျွန်တော်ကဘလာဖို့ကြီးပါတယ်ကိုဖို့ပြေဘလာဖို့ကြီးပါတယ်ခင်ဗျာနေရလို့အင်းချွတ်လိုက်တာကိုဖို့ပြေကဘလာဖို့ကြီးပါတယ်ကဲနေရလို့တော့အင်းကြီးပြိုင်ပြီးချွတ်လိုက်ပြီနော်ကြည့်ပြီကောင်းတယ်ခင်ဗျာချရတယ်ကောင်းပါတယ်ခင်ဗျာကိုပြစ်နောက်ကနေလိုက်လာနော်စက်တမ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 ကိုပြစ်ကိုလည်းပေါက်ပါတယ်နော်သူကအေးလေးပဲဆိုတာသူ့ကိုသွားယူတော့ပရက်ရှာပေးလို့မရအောင်နော်သူကအောက်ကနေလိုက်တာသူကဟုတ်ကင်လေးနဲ့ပွဲမှာပါသူငန်းလာရတယ်သူက၃မှတ်၈မှတ်တော့မှသူနောက်ကနေလိုက်ပြီးအตายနိုင်ကွာကဲဒီပွဲလည်းကြည့်မလားပါတယ်ကွာကဲတလုံးထိမ့်မယ်ဘလို့လဲအေးစေးအေးစေးကောင်းတယ်နော်ဘာလဲစတမစနမနဲ့ဒီမှတ်တက်မယ်ဆိုရင်စနစ်ဩမယ်လေဟာကိုပြရတော့เนาะအမြင်ကြီးကိုမြောက်ချလာတယ်ကောင်းတယ်တော့ရှင်ဟာဖူးပြလေကောင်းတယ်နော်ဟာဟေးဒီမှတ်ကြည့်မယ်နှိကြားတယ်ကြားတယ်ထိုင်းတွေကပိုက်စီပိုက်စီလာကြာไลน์ไลน์ไลน์ละแปะกับแปะตัวสนมาสนมาบ่เนาะอันเนี่ยบาละอเมียอ๋อเอาแล้วก็ตําตัดเลยว่ะ73มา73มาบ่เนาะตําตัด73มา7373มา73มาเนาะทายซาไปตะลงปอกว่ะเนาะ73ဖလေးမဆက်တယ်နော်တိုင်းစားပြေနှလုံးပေါက်ပါပါလေအာကောင်းလို့ပါနော်ရှမ်းမပါဘူးမပါဘူးဖလေးမသူ့ချီကုန်းရတကယ်လုံးဝသူ့ချီကုန်းလေးကပ်ဖို့ဆိုတော့ပါပါခင်ဗျာလုံးဝမဖြစ်နိုင်ချီကုန်းလေးမဟုတ်ဒီချီကုန်းချီခွေနဲ့တော့မှသူ့နိုင်ဖို့ကတကယ်မလွယ်ဘူးကဲကြည့်မယ်နော်14မတ်17မတ်လက်စာပတ်မှာရာပဲဝေးပါလားဘာခဏတလုံးနော်ကဲဒါမှတာတလုံးအောင်လိုက်ရအောင်ဝေးရအောင်ဆိုပြီးတော့အဲတလုံးအောင်နှစ်မတ်သက်တိုက်ပြေးလိုက်ရအောင်ဟဲ့ကွာရာရာရာတော့ပါအောင်နော်ညီမကြီးတော့ပါအောင်နော်ကိုပြေဘယ်တော့မှလွယ်လွယ်ရှုံးမပေးဘူးလိုက်ပါမှာကတော့ဟောကတာနေပါတော့ဟုတ်ပြီနည်းလောသွားတယ်အမှန်ထဲလိုက်တော့ပဲခင်ဗျာဝေးသွားခဲ့ရတော့ကောင်းတယ်နော်နည်းလောသွားတော့ဝေးသွားတယ်ဆက်လေးမဆက်လေးမဆက်တမှာပါကဲကောင်းမှာနော်ကြာဟိုးအဲ့လိုပြရမှာနော်အဲ့လိုတောင်းနေဖြတ်ပြရမှာခင်ဗျာအာ922ရောက်တယ်ပြန်လာမလားအားလုံးမင်္ဂလာပါလို့စက်တမ14မှတ်ပါနော်ဒီကပျော်ပဲထတာပါကောင်းတယ်နော်ရှေ့ကိုချတာနော်ဘာနော်ဒုတိယတုံးရနောက်ပြန်လိုက်ပို့ကောင်းပါနော်ချသွားတော့ဒီလောက်ဖန်ဒီကောင်းပါဒီလောက်လည်းဥပမာကောင်းပါကောင်းပါဒီလောက်ပမာရီဆိုပြီးတော့ဝင်နေခင်သေးတော့ပါဝေးပါရနော်ကိုပြေနော်ဒီသွားတယ်ဗျာဝေးသွားပါနော်ဒီလောကခက်ရတော့ကောင်းနေတယ်ဝေးသွားတယ်နော်ဘရိုဂျီဖင်ဘူးနေရေအေးဘရိုဂျီသူ့ပြဲပါကြည့်နေတာပါဒီပွဲရတော့နောက်တော့ပွဲပွဲဒီတော့ပွဲလာပါပွဲဒီဒါဈာပဲပေးတဲ့ရအောင်မြင်ရမယ်နော်ညာဘွဲမှာဒါတိတ်မရောက်ကြသေးဘူးလူတော်တော်ပြည့်တယ်အဲ့နေ့ပွဲဆိုရင်တော့တော်တော်များပဲနေ့နေ့ open ပွဲဆိုရင်ဒါအကြည့်ကောင်းမှဒီပွဲပွားကိုပိုင်းနဲ့ပွဲရ
ကိုပိုင်လေးရှမ်းနေတဲ့တဲပွဲတွေကဝေးနေတဲ့အချိန်မှာပြန်ခတ်မှာလို့တော်လေးကြည့်ကောင်းမဲ့ပွဲတွေကရောနေချင်ပါနော်ကိုပြရှမ်းအောင်ရှုံးသွားပါတယ်စလာမတ်စက်တမန်နဲ့အောင်ပါပါကတ်လို့မရပါဘူးလေဦးစင်းရဦးစင်းဘယ်နေဟောစားမှာဦးစင်းဘယ်နေဟောလို့ရတယ်နော်哇你给我妈的你妈的你妈的我也送上来了好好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 ဒီကတော့ပြီးနေပါတယ်။ဘာမှမဖြစ်ပါဘူး။ဒီလောက်လည်းကောင်းပါတယ်။ဒီကွဲတော့ဘာမှမဖြစ်ပါတော့။ဒါတော့ဒီကကောင်းလို့ပေါ်ရဲဆုံးပါတယ်။ကဲသူရဲ့ဘိုင်းနဲ့ပွဲမှာတော့ဒါအကြည့်ကောင်းမယ်နော်။